ဒီနေ့မနေ့မှာယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ Enlarge your tent. သင်ဤတဲရာကိုချဲ့ပါကျွန်တော်တို့ရဲ့တဲရာကျွန်တော်တို့ရဲ့နေထိုင်ရာအတိုင်းဝိုင်းကျွန်တော်တို့ရဲ့ပတ်ဝန်းကျင်ဥပမာအနေနဲ့ဆိုရင် social media နဲ့ပြောမယ်ဆိုရင်တင့်မှာ follower ဘယ်လောက်ရှိတယ်လဲဒါမှမဟုတ်ရှင်တင်နဲ့ engage တင်နဲ့အများတန်း react လုပ်နေတဲ့ social media မှာတငယ်ချင်းဘယ်နှယောက်ရှိတယ်လဲနေ့တူကတင်သွားလာတဲ့ခါမှာမနေ့မိုးလင်းကနေမိုးချို့ဘယ်နှယောက်နဲ့တင်တွေ့ဆုံခဲ့တယ်လဲအခုချိန်ဆိုရင်ကိုယ့်အိမ်မှာပဲကိုနေရတဲ့ကာလဖြစ်တဲ့အတွက်လူချင်းတွေ့ရတာအရန်ခက်ခဲတယ်ဒါပေမဲ့ phone နဲ့ message နဲ့ comment နဲ့ zoom နဲ့Facebook ကနေ YouTube ကနေတော့တင်ဘယ် channel မှာတင်ရှိနေတယ်လဲတင်ရှိနေတဲ့ပတ်ဝန်းကျင်အဲ့ဒါကိုဝိညာဉ်နယ်ပယ်မှာဘုရားခင်ကအထက်ချက်ပါလို့ပြောနေတယ်လူတကာနဲ့စကားပြောရမယ်ပတ်ဝန်းကျင်ထဲမှာဝင်ဆောင်နေရမယ်လို့ဆိုလိုတာမဟုတ်ပဲနဲ့ကျွန်တော်တို့မှာဝိညာဉ်နယ်ပယ်မှာကျွန်တော်တို့ရဲ့ territory ဆိုတာရှိတယ်ကျွန်တော်တို့ရဲ့ပိုင်နက်ဆိုတာရှိတယ်ကျွန်တော်တို့ရဲ့ Jerusalem ဆိုတာရှိတယ်အဲ့ကနေကျွန်တော်တို့ကယူဒပြည်ရှမာရိပြည်မြေကြီးစွန်းထိဘုရားခင်ကကျွန်တော်တို့ကိုတဲရအောင်ချဲ့စီတာဖြစ်တဲ့အတွက်ဒီမနေ့မှာဒီနှုတ်ကပတ်တော်ခံယူနေတဲ့အချိန်မှာပဲသင်ရဲ့ကျင်းမြောင်းရာရက်ကနေဘုရားခင်ကလွတ်မြောက်ပါစေ။အာမင်။တော့ကျွန်တော်တို့ဒီတရားဒေသနာနားထောင်နေတဲ့အချိန်မှာမဆူတွေနဲ့မှတ်သားလို့ရတယ်။ပြီးတော့ကျွန်တော်တို့ရဲ့ဒီ Zoom မှာဖြစ်စေ Live မှာဖြစ်စေ Facebook မှာ YouTube မှာမိမိခွန်အားရတဲ့အရာလေးတွေကို comment မှာရေးတဲ့အခါမှာဒါလေးကအမှတ်တရလေးတွေမှတ်တမ်းဝင်သွားသလိုချရေးတဲ့အခါမှာထုတ်ဖော်ပြောတဲ့အခါမှာဒီအရာတွေကကိုယ့်အတွက်အပိုင်သိမ်းခြင်းတစိုက်ကတ်ခြင်းဖြစ်ပါတယ်။ဣရှာနာဂရီကျန်ခန်းကြီး54အငယ်1ကနေ3တင်ဤတဲရာကိုကျဲစီလောတင်ဤနေရာနဲ့နှစ်ချက်ကိုကျဲအောင်လောနှမျောသောစိတ်မရှိနဲ့ကျိုးတို့ကိုရှည်စေအောင်လောတိုင်တို့ကိုငဲစွာစိုက်လောအကြောင်းမူကားတင်သည်လက်ရဘက်လက်ဝဲဘက်တို့၌တိုးပွားလိမ့်မည်တင်အမျိုးနွယ်သည်တပားမျိုးသားတို့ကိုအမွေခံ၍သူတို့၏စိတ်ညံသောမျိုးတို့၌နေရကြလိမ့်မည်ကျွန်တော်တို့ကိုတဲရအောင်ချဲ့စီတဲ့ကျဲစီတဲ့အကြောင်းရင်းကတော့ဘုရားကောင်းကြီးပေးမှာမလို့ဖြစ်တယ်။ဟောင်းတော်စပီးရေဘူးမှာအစ်စ်တော်စပီးရေထဲလို့မရတဲ့တွက်မိတ်ဆွေကျွန်တော်နဲ့မိတ်ဆွေကလောက်ရမယ့်အရာကကျွန်တော်တို့ရဲ့စပီးရေဘူးကျွန်တော်တို့ရဲ့တဲရကိုချဲ့ဖို့လိုအပ်တယ်။တခါမှမုံဆိုးမတယောက်ကသူ့ယောက်ျားသူ့ရဲ့ခင်မွန်းတဲ့ prophet တည်သွားတဲ့ခါမှာအကျွေးတွေနဲ့ကြံခဲ့တယ်။တားနှစ်ယောက်နဲ့သူ့အမျိုးသမီးကအီလီရှယ်စီရောက်လာတဲ့ခါမှာအားလုံးသိပြီးသားဖြစ်လိမ့်မယ်။အီလီရှယ်ကသိရင်မှမရှိလေတဲ့စီဘူးစီဘူးထဲမှာစီအနေငယ်ပဲရှိပါတယ်ကိုတော့ဟုတ်ပြီအိုးလွတ်တွေငါပါအိမ်မှာတကားကိုပိတ်ပါသားတွေခေါ်ပါပြီးရင်စီအိုးထဲကစီကိုအဲ့ဒီအိုးလွတ်တွေတော့ထည့်ပါအဲ့တော့စီရဘယ်ချိန်မှာရက်တန့်သွားလဲဆိုတော့အိုးလွတ်ကုန်သွားတဲ့ခါမှာရက်တန့်သွားတာဖြစ်တယ်ဒီနေ့တင်းနဲ့ကျွန်တော်ထိုကျွန်တော်တို့ရဲ့အိုးလွတ်တွေများများကျွန်တော်ထပ်ထည့်စရာနေရာရှိသလောက်ဘုရားကထည့်နိုင်တော့ဘုရားဖြစ်တယ်ဒါကြောင့်နှုတ်ကပတ်တော်ဆိုတာနားထောင်လေးလေးယုံကြည်ခြင်းတိုးပွားလေးလေးယုံကြည်ခြင်းဆိုတာကြားနာခြင်းအဖြစ်လာတယ်ကြားနာခြင်းဒီလေဘုရားရဲ့စကားတော်အဖြစ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့အိုးလွတ်ဖြစ်တဲ့ကျွန်တော်နှလုံးသားမှာကျွန်တော်တို့ရဲ့ ear gate လို့ခေါ်တဲ့နားနေဝင်လို့ရတဲ့ gate ပေါက်တစ်ခုရှိတယ် gate ပေါက်နှစ်ခုရှိတယ်ပြီးတော့ကျွန်တော်တို့မျက်စိနှလုံးကနေကျွန်တော်တို့နော် eye gate လို့ခေါ်တဲ့ကျွန်တော်တို့မျက်လုံးကနေကျွန်တော်တို့စုပ်ယူနိုင်တယ်အဲ့ဒါတွေအားလုံးကကျွန်တော်ရဲ့နှလုံးသားထဲကိုရောက်လာတယ်ဒါကြောင့်နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာအတန်ထွက်ပြီးဖတ်ဖို့လဲလိုသလိုကျွန်တော်နှုတ်ကပတ်တော်ကိုမြင်သာထင်သာရှိတဲ့နေရာမှာအိမ်တွေမှာလည်းကလေးသူငယ်တွေရှိတယ်ဆိုရင်သူတို့ဖတ်တတ်ပြီဆိုရင်စာဖတ်တတ်တဲ့ခါမှာကလေးတွေဖတ်ဖို့လူကြီးတွေဖတ်ဖို့အကျမ်းစာစကားတွေလည်းကတ်ဖို့အရေးကြီးတယ်။အာမင်။တင့်အိမ်မှာเนาะကျွန်တော်တို့ပြန်ကြည့်ပါအဲခန်းမှာဘာတွေရေးထားတယ်လဲဘာတွေကတ်ထားတယ်လဲနေရာရှိတယ်ဆိုရင်တော့ကျမ်းစာစကားတွေကိုလည်းမကြာခဏကတ်ထားတတ်ဖို့လည်းအရေးကြီးပါတယ်။တဲရအောင်ဘာလို့ချက်ခိုင်းလဲဘာလို့မျက်နှာချက်ကိုချက်ခိုင်းလဲနှမျောသောစိတ်မရှိနဲ့တဲ့။เนาะကျွန်တော်တို့အဲ့ဒီအိုးလွတ်ငားတဲ့အချိန်မှာအဲ့ဒီလိုကျွန်တော်တို့ပြင်ဆင်တဲ့အချိန်မှာတော့များများပြင်ဆင်ဖို့လိုအပ်တာကိုပြောတာဖြစ်တယ်။ဒါကြောင့်သင်ကရလာမဲ့ဘုရားရဲ့ကောင်းကြီးတွေကိုညှော်ကိုးတော်အဖြစ်ယုံကြည်တော်အဖြစ်နှမျောတော်စိတ်မရှိပဲအခုချိန်မှာဆယ်ပေါင်းတွေကိုစောက်ရအောင်ကျွန်တော်တို့ရဲ့မျော်လင့်ခြင်းတကားတွေကိုကြဲကြဲဖွင့်ရအောင်ကျွန်တော်တို့နှုတ်တွေကိုကြဲစွာဖွင့်ပါဒါဆိုရင်ဘုရားပြောစွာကြွေမဲ့ဘုရားခင်ဖြစ်ပါတယ်အာမင်ဘာလို့လဲသူကလက်ရဘက်လက်ဝဲဘက်ကိုတိုးပွားစေမယ်တော်တော်များများထင်ထားတာက vertical growth လို့ခေါ်တဲ့နော်downlight တိုးပွားခြင်းကိုပဲလူတွေကမြင်သာထင်သာရှိတယ်။အမှန်တကယ်ကကျွန်တော်တို့နယ်ပယ်ချဲ့တဲ့ခါမှာလက်ဝဲဖက်လက်ရာဖက်ကိုချဲ့ခြင်းကတော့အကန့်အသတ်မရှိတော့ဘူး။ဥပမာဒီဂရီနဲ့ပြောမယ်ဆိုရင်နော်90ဒီဂရီတက်တာကတော့တစ်ချိန်မှာနော်အဲ့ဒီသူ့ရဲ့ foundation မခိုင်ဘူးဆိုရင်ဒါမှမဟုတ် foundation အကန့်အသတ်ရှိတလောက်ပဲသူကအပေါ်တက်လို့ရတယ်။ဒါပေမဲ့ညင်အောင်ကြည့်မယ်ဆိုရင်360ဒီဂရီကိုကျွန်တော်တို့စောက်ချဲ့မယ်ဆိုရင်နော်ကျွန်တော်တို့ကျဲကျဲချဲ့လေးလေးကျွန်တော်တို့ဝေးဝေးရောက်လေးလေးဖြစ်တယ်ဒါကြောင့် vertical downlight တိုးပွားခြင်းကိုကျွန်တော်ကန့်ကွက်တာလုံးဝမဟုတ်ဘူးနှုတ်ကပတ်တော်ရဘေးလိုက်တိုးပွားခြင်းပါเนาะကျွန်တော်တို့ဘယ်ဘက်ညာဘက်
ရှင်းတော့တောင်မြောက်ကိုပတ်ပတ်လေကိုလည်းတိုးပွားစေတဲ့ဖျားဖြစ်ပါတယ်ဒါကြောင့်ဒီနေ့မနေ့မှာကျွန်တော်တို့ရဲ့တိုးတက်ခြင်းကိုကျွန်တော်တို့ကိုယ်တိုင်ကတစ်ခါတည်းမှာကန့်တတ်မိတယ်။ဖခင်ကကျွန်တော်တို့ကိုများများချဲ့စေခြင်းနဲ့များများချဲ့စေခြင်းနဲ့သင်အမြင်သင်ရဲ့ယူပါယုံသင်မြင်တဲ့လို့ဖခင်ကပေးမယ်လို့အာဗြဟံကပြောသလိုဒီနေ့နှုတ်ကပတ်တော်ရောက်လာပြီ။ငါသားငါသမီးသင်ကဘာဖြစ်လို့ဘောင်ခတ်ကြည့်နေရတာလဲ။ဘာလို့ဒီလောက်ပဲကြည့်နေရလဲ။ဝေးဝေးကြည့်စမ်းပါ။ကြဲကြဲကြည့်စမ်းပါလို့ဖခင်ကပြောနေတာဖြစ်တယ်။ရှင်လုကာခရစ်ဝင်ခန်းကြီး30အငယ်25နဲ့39မှာတွေ့ရတဲ့ဇာလံလေးကိုကျွန်တော်လေ့လာမယ်။တခါတယံယောခာမှာကျန်တက်တယောက်ဒီထား၍အရှင်ဖခင်သာရအသက်ကိုအမွေခံအံ့သောငါအကျွန်ုပ်ဒီအဘယ်မှုကိုပြုရပါမည်နိဟုကိုရော့ကိုစုံစမ်းနောက်ဆက်ခြင်းငါမေးလျှောက်တော့ကိုရော့ကပြညတ်တီကျမ်းနဲ့အဘယ်သို့လာသည်နိတင်ဒီအဘယ်သို့ဖတ်သည်နိဟုမေးတော်မူလျင်ထိုသူကတင်းဤဖျားခင်သာရဖျားကိုစိတ်နှလုံးအကျွင့်မဲ့အစွမ်းတတ္တိရှိသည်မြညာရှိသည်မြနဲ့ချစ်လောကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့မြချစ်လောဟုပြန်လျှောက်လေကိုရော့ကလည်းတင်းဤစကားဒီမှန်ပေထိုသို့ပြုလျင်အသက်ကိုရမည်ဟုမိန်တော်မူ၏ထိုသူကလည်းအဘယ်သူဒီကျွန်တော်နေဆိုင်သောဆက်ဆိုင်သောသူဖြစ်ပါသည်နည်းဟုမိမိအပြစ်မရှိဟန်ပြုလိုသောစိတ်နဲ့ယေရှုကိုရှောက်ပြန်သောယေရှုကလူတစ်ယောက်သည်ယေရုရှလင်မြို့မှယေရီခေါမြို့သို့သွားရာတွင်ဓမြနှင့်တွေ့ကြုံလေ၏ဓမြတို့သည်ထိုသူ၏အဝတ်ကိုချွတ်၍နာကျင်စွာရိုက်နှက်ပြီးမှတေလူမတက်ဖြစ်သောအခါပြစ်ထား၍သွားကြ၏ထိုလမ်းသို့ယေပရောဟိတ်တစ်ယောက်သည်အမတ်တမဲ့သွား၍ထိုလူနာကိုမြင်လျင်လွဲရှောင်၍သွားလေ၏ထိုနေ့တူလေဝိလူတစ်ယောက်သည်ထိုအရက်သို့ရောက်သောအခါလာ၍ကြည်မြင်လျင်လွဲရှောင်၍သွားလေ၏ရှမာရိလူတစ်ယောက်သည်ခီးသွားရာတွင်ထိုလူနာရှိရာသို့ရောက်၍မြင်သောအခါဂယုနာစိတ်ရှိသည်နှင့်ချင်းကပ်၍သူ၏အနာများကိုစီနှင့်စပြည့်၏ထဲ့လျက်အဝတ်နှင့်စီးပြီးလျင်မိမိတရိစ္ဆာန်ပေါ်မှတင်၍ဇရက်တစ်ခုသို့ဆောင်သွားပြုစုလေ၏နှစ်ဖြန်နေ၌ထွက်သွားသောအခါဒေနာ၏နှပြားကိုထုတ်၍ဇရက်ရှင်အားပေးလျက်ဤသူကိုကြည့်ရှုပြုစုပါကုံသည်များကိုငါပြန်လာသောအခါဆက်ပေးမည်ဟုဆို၏တင်းသည့်အဘယ်သို့ထင်သည်နီထိုသူ၃ယောက်တို့တွင်အဘယ်သူသည်ဓမြလက်သို့ရောက်တော်သူနှင့်ဆက်ဆိုင်တော်သူဖြစ်သည်ဟုပြန်၍မေးတော်မူလျင်ကျန်တက်ကလည်းလူနာကိုတနာတော်သူသည်ဆက်ဆိုင်တော်သူဖြစ်ပါ၏ဟုလျှောက်တော်ယေရှုကသင်သည်တွား၍ထိုနည်းတူပြုလောဟုမိန့်တော်မူ၏အားလုံးဒီဇလန်းနဲ့ယင်းဤကြောင်းဝင်ကြမယ်လို့ယုံကြည်မျှော်လင့်ပါတယ်ကောင်းသောရှမာရိအကြောင်းဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ဣသရေလကိုလေ့လာရေးသွားမယ်ဆိုရင်ဂျေရုရှလင်မြို့ကနေယေရီခေါမြို့ကိုဆင်းမယ်ဆိုရင်အဲ့လမ်းခုလက်မှာ good samaritan ဆိုပြီးတော့ကောင်းသောရှမာရိဇရက်ဆိုပြီးတော့နားနေဆောင်တစ်ခုရှိတယ်ခဏဝင်နားလို့လည်းရတယ်အဲ့မှာရေတွေတောက်လို့ရတယ်အပေါ်ပါဆွန်းတဲ့နေရာတွေကောင်းမွန်စွာသူတို့ tourist attraction အနေနဲ့နိုင်ငံခြားသားတွေလာလေ့လာလို့ရအောင်လုပ်ထားတဲ့နေရာတနေရာတွေ့ရတယ်ဆိုလိုတာကအဲ့ဒီအချိန်မှာတကယ်ဖြစ်ပျက်ခဲ့တဲ့အရာတစ်ခုယေရှုကဥပမာယူပြီးတော့ပြောသွားတာလို့ကျွန်တော်တို့ယူဆလို့ရပါတယ်အဲ့တော့ယေရုရှလင်မြို့ကနေယေရီခေါကိုသွားတဲ့သူဟာသူဟာဂျူးလူမျိုးဖြစ်တယ်လို့ယူဆရတယ်။အဲ့ဒီသူကိုနော်သူနဲ့ဆက်ဆိုင်တော်သူပေါ့အမျိုးတော်တဲ့လူပြောရမယ်ဆိုရင်နော်ဖာရိရှဲ sorry ယေပရောဟိတ်တို့လေဝိသားတို့ဒါတွေကသူနဲ့တကယ်ပဲဣသရေလမျိုးနယ်ဆက်နယ်မျိုးထဲမှာအတူတူကဆွေမျိုးတော်တဲ့သူဆက်ဆိုင်တော်သူဖြစ်တယ်လို့လောကနေရာမှာပြောလို့ရပေမဲ့အဲ့လူတွေကသူ့ကိုကြော်သွားတယ်ဆိုတာကိုတွေ့ရတယ်ရှမာရိဆိုတာကကျွန်တော်တို့သိပြီးသားတိုင်းပဲယေရုရှလင်မြို့ကနေပြီးတော့မှเนาะဒီရှမာရိမြို့ကိုအများတန်းရှောင်ပြီးသူတို့ခီးသွားကြတယ်ဆိုတာကျွန်တော်တို့သိရတယ်။ဒါကြောင့်လည်းသခင်ယေရှုကရှမာရိယေရုရှလင်မှာမျိုးသမီးနဲ့မျိုးသမီးတယောက်နဲ့တွေ့တဲ့တွေ့ဆုံတဲ့အချိန်မှာသူမျိုးသမီးကတန်တရားတွေမြောက်များစွာနဲ့ယေရှုကိုမေးတယ်။ရှင်တို့ကကျမတို့ကိုအများတန်းရှောင်နေတဲ့သူဘလို့ဖြစ်လို့လာပြီးစကားပြောတာလဲလို့တောင်မှမေးယူရတယ်။ဆိုလိုတာကရှမာရိမြို့သူမြို့သားတွေရှမာရိလူမျိုးတွေကမျိုးမစစ်တော်သူလို့ယူဒမျိုးနယ်တွေဣသရေလမျိုးနယ်တွေကအဲ့လိုယူဆတဲ့အတွက်အဲ့လိုသူတို့ကအယောမဝင်ဘူးတခါလေမှကျွန်တော်တို့မထင်ထားတဲ့သူတွေစီကနေဘုရားရဲ့မြတ်တာကိုခံစားရတယ်အဲ့လိုပဲကျွန်တော်တို့ကလည်းကျွန်တော်တို့တတ်မှတ်ထားတဲ့သူတွေကိုပဲမြတ်တာပြမလားသို့မဟုတ်ရင်ကျွန်တော်တို့ကဘယ်သူတွေကကျွန်တော်တို့နဲ့ဆက်ဆိုင်တော်သူဖြစ်တယ်လဲဆိုတော့ဒီနေ့မနေ့မှခံယူစဉ်းစားဆီခြင်းပါတယ်နောက်ကတော့ဖတ်ခဲ့တဲ့အတိုင်းပါပဲကျန်တဲ့တယောက်ကတဲ့နော် the an expert in the law နုတ်ကပတ်တော်နော်ကျန်တက်ပုံကိုကြီးသူအကုန်သိတယ်အဲ့လူကအားလုံးသိရတာနဲ့သူကသခင်ယေရှုစီလာပြီးဒီမိကုံမေးတယ်ဒီခါလေးမှာကျွန်တော်တို့တိတိကြီးနဲ့မလိုက်ချင်တဲ့အခါမှာမိခွန်းတွေဟိုထုတ်ဒီထုတ်ကျွန်တော်တို့ထုတ်တတ်ကြတယ်ဆယ်ဘိုးတို့ကလာစားအကုန်ပေးရမှာလားဒါမှမဟုတ်ရှင်အဲ over time ရရင်ရောပေးရမှာလားအဲဒါမှမဟုတ်ရှင်ဒီ bonus ရရင်ရောဆယ်ဘိုးတို့ပေးရမှာလားမိခွန်းတွေအများကြီးမထုတ်ပါနဲ့နော်ကျွန်တော်တို့ဆယ်ဘိုးတို့ဆိုတာကဆယ်ဘုတ်ဘုတ်ရှိသမျှလို့မာလခိခန်းကြီး၃ငယ်၉နဲ့၁၀မှာပြောပြီးသားဖြစ်တဲ့အတွက်လိုက်နာဖို့ပဲ။ဒါကြောင့်တကယ်မသိလို့မေးတဲ့သူများကိုလည်းကြိုးဆိုပေမဲ့ကြိုးဆိုပါတယ်။သို့တော်လည်းပဲသိပေမဲ့ထပ်ထပ်မေးနေတာကမလုတ်ချင်လို့ပါ။
ီမှာလည်းပဲကြံတက်ဖို့ကသူတိတယ်ကိုနဲ့ဆက်ဆံတော့ကိုနဲ့မြချစ်ဖို့နော်ဘုရားခင်ကိုစိတ်လုံးအကျွင်းမဲ့ချစ်ဖို့သူတိတယ်ဒါပေမဲ့သူမလုပ်ချင်တဲ့အတွက်အကြောင်းပြချက်ရှာနေတာဖြစ်တယ်ဒီနေ့ဘုရားစကားကိုကြားပြီးမလုပ်ချင်လုပ်ချင်နဲ့လုပ်တာမျိုးမဟုတ်ပဲအားရဝမ်းသာစွာနဲ့ကိုရောစကားကိုချက်ချင်းစုပ်ယူပြီးချက်ချင်းလက်လျှောက်တော်သူဖြစ်ဖို့ဘုရားခင်ကောင်းချီးပေးပါစေအာမင်အဲ့ဒီကျမ်းတဲ့ပုဂ္ဂိုလ်ကြီးကကိုရောကိုစုံစမ်းဖို့မေးတယ်ပြင်းချီကျမ်းမှာဘလို့လာလဲမလာတယ်လဲလို့ယေရှုကပြန်မေးတဲ့ခါမှာသူကချက်ချင်းပဲသာသာဖះကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတတိရှိတယ်များညာရှိတယ်များနဲ့ချစ်လို့လူလူချင်းချစ်တဲ့ခါမှာတော့မှနော်ကိုချစ်ချင်တယ်လို့ချစ်တယ်ဆိုရင်တစ်ဖက်သားတစ်ခါချစ်ရမရောက်ပဲဒုက္ခပို့ပြီးခံစားရတဲ့ချိန်ရှိနိုင်ပါတယ်မြမစကားရှိတယ်စင်ကြည်စားရစိတ်မခံသာဆိုသူလိုမျိုးစင်ကအရန်ချစ်လို့သူ့ရဲ့လက်ကလေးကိုနော်အတာကလေးစိတ်ပေါ်မှာတင်လိုက်တဲ့ခါမှာအရန်လေးလံပြီးတော့မှခါတော်အရန်နာတော့မှာဟုတ်ကနော်ဆင်းရအရန်ကိုချစ်လို့သူ့ရဲ့နာမောင်းလေးနဲ့ရေလေးကိုယူပြီးတော့မှရေဖျန်းလိုက်တာမှစိတ်ကရေမွန်းသွားပြီဒါကြောင့်တစ်ခါလေးမှကိုချစ်ချင်တယ်လို့ချစ်တဲ့ခါမှာတစ်ဖက်လူကလက်ခံလားမလက်ခံနိုင်လားနားမလဲပဲကျွန်တော်တို့လူသားဖြစ်တဲ့အတွက်အတ္တပဲရှိတဲ့အတွက်လူဆိုတာကဖះမကယ်ဘူးဆိုဖះမကူဘူးဆိုကျွန်တော်အားလုံးကကိုထင်ရလောက်တဲ့လူတွေပဲအဲ့တော့ကိုချစ်ချင်တယ်လို့ချစ်တယ်ဖះကိုလည်းကိုချစ်ချင်တယ်လို့ချစ်တယ်ဖះကိုပူဇော်ချင်ရင်လည်းကိုပူဇော်ချင်တယ်လို့ပူဇော်တယ်အကာယိနာလို့ပေါ့ကိုကြိုက်တယ်လို့ပူဇော်တယ်လူလူချင်းလည်းကိုချစ်ချင်တယ်လို့ချစ်တယ်တစ်ဖက်သားသူကပို့ပြီးတော့မှမွန်းကြက်တဲ့အထိဖြစ်သွားတတ်တယ်ဒါကြောင့်နော်ဖះကတော့ကျွန်တော်တို့ကိုချစ်နီးသူ့ကိုချစ်နီးတင်ပေးတယ်ဖះကိုဘယ်လိုချစ်ရမလဲလို့ဖော်မြူလာထုတ်မယ်ဆိုရင်ဒီတမ်းပိုက်ကိုမမေ့ပါနဲ့လူကာခန်းကြီး30ငွေ29တုံတင်ထားတဲ့ຢာလေးကရှင်းရှင်းလေးပဲဖះကိုဘယ်လိုချစ်ရမလဲပုံတဲ့ပုံဒီမှာကျွန်တော်တို့ကိုနီးလန်းပြထားတယ်စိတ်နှလုံးအကျွင်းမဲ့စိတ်နှလုံးပါပြီဆိုရင်လူကရောက်ကိုရောက်ပါတယ်စိတ်ဆောင်ရင်ကိုကရောက်ပါတယ်ဘလောက်ပဲဝေးပါစေအရှိဆုံးနဲ့နောက်ဆုံးဖြစ်ပါစေနော်ယထာတဒံကားတဒံလမ်းလျှောက်တဖုံသွားရင်လဲချစ်တဲ့နေရာချစ်တဲ့သူနဲ့တွေ့ဆုံဖို့အတွက်ရောက်ချင်တဲ့ဖခင်ကြောင်းတက်ချင်တဲ့ home cell ရောက်အောင်သွားတယ်မဟုတ်ဘူးလားဒါကြောင့်ဖခင်ကကျွန်တော်တို့ condition လေးနဲ့ကျွန်တော်ပေးထားတယ်ငါသားငါသမီးငါ့ကိုချစ်မယ်ဆိုရင်မင်းချစ်တယ်ချင်တယ်မချစ်နဲ့တဲ့တင်ချစ်တယ်လို့ချစ်ချင်တယ်လို့မချစ်ပါနဲ့ဒီမှာချစ်နီးပေးလိုက်မယ်တဲ့ဖះကိုချစ်ချင်စိတ်နှလုံးအကျွင်းမယ်ဟာလေလုယာအကန့်မချန်ပဲဖះကိုကျွင်းမယ်ချစ်နိုင်ဖို့တယောက်စီတန်ဖះရှင်ကောင်းကြီးပေးပါစေပြီးတော့နောက်တနည်းပေးလိုက်သေးတယ်အစွမ်းတတိရှိသမျှကျွန်တော်တို့ကကိုယ့်ရဲ့အစွမ်းတတိကိုယ်ဟာထင်တာဩတီးရခတ်တာဆိုးတာလှုပ်ဆောင်တာနော်ပါဝင်တာပေးကန်းတာလှုပ်ကျွန်တော်တို့လှုပ်နိုင်တဲ့အစွမ်းတတိကိုလှုပ်ချင်တယ်လို့လှုပ်တာမဟုတ်ဘူးဖះခင်ကအစွမ်းတတိရှိသမျှနဲ့ဟာလေလုယာရှိသမျှနဲ့ကျွန်တော်ဖះကိုချစ်ဖို့နီးလန်းပေးထားတယ်နောက်တစ်ခုညံကျွန်တော်ရဲ့ညံလေးကအင်မတန်မှတေးငယ်ပါတယ်ဖះနဲ့ရှင်လိုက်မယ်ဆိုရင်သို့မဟုတ်ဒီလောကမှာညံပညာထူးချွေးလူမြောက်များစွာရှိတယ်သူတို့တွေနဲ့ရှင်လိုက်ကျွန်တော်ရဲ့ညံပညာကတော်တော်လေးတော့တေးမှာပါဒါပေမဲ့သူများညံရှိသလောက်လို့မပြောဘူးတင့်မှာရှိတဲ့ညံရှိသမျှနဲ့သင်စဉ်းစားလို့ရသမျှဥမာကလေးလေးတယောက်ကသူ့ရဲ့ချစ်တဲ့သူ့ရဲ့အတော်ဦးလေးအဖေမေအဖိုးဖွားကိုလက်ဆောင်ပေးမယ်ဆိုရင် तू ကသူကြိုက်တဲ့ချောကလက်တစ်ခုကိုယူလာမှာပဲဘာလို့ဆိုတော့ तू ညံရှိသမျှက तू အကောင်းဆုံးလို့ထင်ထားတဲ့မုံကလေးလားအကောင်းဆုံးလို့ထင်ထားတဲ့အယုတ်ကလေးလား तू အလားဆုံးလို့ထင်တဲ့ပန်းတပွင့်လေးလားညံရှိတဲ့လောက်ပဲအဲ့တော့မိဘအနေနဲ့ဘာကိုကြည့်ပြီးတော့မှလက်ခံရလဲဆိုတော့ဩ तू စဉ်းစားနိုင်တဲ့လောက်တဲ့အကောင်းဆုံးလောက်တာပါလားဆိုပြီးတော့မှဖြည့်တွေးပြီးတော့မှအယံပျော်ကြတယ်လေအဲ့လိုပါပဲဖခင်ခင်ကဟိုလူကတသိန်းပေးလို့တင်ကနှစ်ပြားပဲပေးနိုင်လို့တင်ကနဲတယ်လို့ဖခင်ပြောမှမဟုတ်တင်ညံရှိသမျှတင်ရဲ့စဉ်းစားနိုင်သမျှတင်ကြံစည်နိုင်သမျှအကောင်းဆုံးကိုတင်ပူဇော်ရဲဆိုရင်ဘုရားကလက်ခံတာဖြစ်တယ်ဟာလေလုယာတင်ကိုတင်လိုက်လိန်လို့မရတို့ဘုရားကိုလည်းလိန်လို့မရဘူးဒါကြောင့်အခုတင်ပါဝင်နေတဲ့အရာအခုတင်ဘုရားကိုချစ်နေတဲ့အရာတွေအားလုံးကစိတ်နှလုံးအကျွင်းမဲ့ဖြစ်ပြီလားအစွမ်းတတ္တိကအစွမ်းတတ္တိကနည်းနည်းခြံထားသေးသလားဉာဏ်ရှိသမျှနဲ့ကိုစဉ်းစားပြီးတော့ဘုရားကိုချစ်ရလားနားလေသဘောပေါက်နိုင်ဖို့ဦးညွန်ဘုရားတယောက်စီတိုင်းကိုမဆာပါစေပြီးတော့ကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့မြချစ်လို့ပြောတယ်ဒီအရာလေးကတော့ဒီနေ့အတွက်ကျွန်တော်တို့ခံယူရမယ့်အဓိကချက်တစ်ခုလည်းဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့တဲရကျွန်တော်တို့နော်ဥမာနိုင်ငံတော်အုပ်ချုပ်မယ်ဆိုရင်နိုင်ငံသားတွေအားလုံးကိုမချစ်နိုင်မဲနဲ့နိုင်ငံတော်အုပ်ချုပ်မယ်ဇပွဲမှာထိုင်လို့မရဘူးအသင်းတော်ကိုကျွန်တော်တို့ဥဆောင်မယ်ဆိုရင်အသင်းသားတွေအားလုံးကိုချစ်နိုင်တဲ့နှလုံးသားရှိမှပဲအောင်မြင်မှာပေါ့ကျွန်တော်တို့ရက်ွက်အုပ်ချုပ်မယ်ဆိုရင်ဒါမှမဟုတ်ရှင်တိုင်းပြည်အုပ်ချုပ်မယ်ဆိုရင်ဒါမှမဟုတ်အဖွဲ့အစည်းတစ်ခုမှာကျွန်တော်တို့ခေါင်းဆောင်တစ်ခုဖြစ်ခေါင်းဆောင်တူဖြစ်လာမယ်ဆိုရင်အဲ့ဒီကအားလုံးကိုခြုံနိုင်မှပဲအစဉ်ပြေမှာပေါ့တေးငယ်တဲ့နှလုံးသားနဲ့ကြီးမားတဲ့ဇပွဲမှာသွားထိုင်လို့မရဘူးအာမင်ဒါကြောင့်ကျွန်တော်တို့အရင်ချဲ့ရမှာကကျွန်တော်တို့ရဲ့တဲရဖြစ်တယ်ကျွန်တော်အရင်ချဲ့ရမှာကျွန်တော်တို့ရဲ့နှလုံးသားဖြစ်တယ်ကျွန်တော်အရင်ချဲ့ရမှာကျွန်တော်ရဲ့စိတ်နှလုံးအကျွင်းအင်းမဲ့နဲ့ဖះကိုချဲ့ရမှာဖြစ်တယ်ဟာလေလုယာဖះကိုတော့မှကျွန်တော်တို့စိတ်နှလုံးကျွင်းမဲ့မချစ်နိုင်သေးဘူးဆိုရင်ဖះဖန်ဆင်းတဲ့လူတွေကိုဘလို့ချစ်နိုင်မလဲတစ်ဖက်ကနေဖះဖန်ဆင်းတဲ့လူတွေကိုကျွန်တော်တို့ချစ်ချင်းဟာဖះကိုချစ်ချင်းကိုဖော်ကျူးနေတယ်လို့နှုတ်ကပတ်တော်ပြောထားတယ်မဟုတ်ဘူးလားဟာလေလုယာဒါကြောင့်
ကျွန်တော်တို့ဒီနေ့ကြီးမားသောကျေပြန့်သောနှလုံးသားပိုင်ရှင်များဖြစ်လာပြီဆိုရင်တော့သင်ရဲ့နေပေကကျေလာမှာဖြစ်တယ်ဟာလေလုယာအာမင်နိုင်ငံတော်အဆင့်ကနေကမ္ဘာအဆင့်နိုင်ငံတကာအဆင့်နော်ဒါမှမဟုတ်ရှင်နော်အာရှတိုက်တစ်ခုလုံးဒါမှမဟုတ်ရှင်ဥရောပတိုက်တစ်လုံးစတဲ့စီးပွားရေးနယ်ပယ်မှာလူမှုရေးနယ်ပယ်မှာနိုင်ငံရေးနယ်ပယ်မှာဒါမှမဟုတ်ရှင်တကွာလုံးဆိုင်ရာအဖွဲ့အစည်းတစ်ခုရဲ့နယ်ပယ်မှာဝိညာဉ်နယ်ပယ်မှာသင်ကသင်ရဲ့နယ်ပယ်ကိုချဲ့ထားတဲ့လောက်ဖခင်ကအဲ့ဒီပုံမှာကောင်းကြီးပေးနိုင်တာဖြစ်တယ်ဒါကြောင့်နော်ကျွန်တော်တို့ကိုယ့်ရဲ့အိမ်ကိုယ်တော်မှကိုယ့်ရဲ့မိသားစုဝင်တော်မှဒါပေမဲ့ကိုယ့်ရဲ့ရက်ွက်ကိုယ့်ရဲ့ home cell လေးမှာတော်မှကြဲကြဲပြန့်ပြန့်ကျွန်တော်တို့ကအသက်မရှင်နိုင်သေးဘူးဆိုဒီနေ့နှုတ်ကပတ်တော်ကအတင်းနဲ့ကျွန်တော်ကိုစကားပြောပြီးကျွန်တော်ရဲ့နှလုံးသားတွေကိုချဲ့ရအောင်ကျွန်တော်ရဲ့တဲရာတွေကိုချဲ့ရအောင်ဘာလို့လဲလက်ဝဲဖက်လက်ရဖက်ကိုဘုရားခင်ကတိုးပွားစေတာဖြစ်တယ် hallelujah ဘုရားခင်တယောက်စီတိုင်းကိုကြဲပြန့်တော်နှလုံးသားနဲ့တိုးပွားတော်တက်တာဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေအဲ့မှာကိုတော်ကပြောတယ်ဟုတ်တယ်မင်းပြောတာရမ်းမှန်တယ်အဲ့လိုလှုပ်ပါထာဝရတဲ့ရမယ်လို့ပြောတဲ့ခါမှာထိုသူကတိတိကြီးနဲ့မေးတာနော်အဘယ်သူကကျွန်တော်နဲ့ဆက်ဆံတော်သူဖြစ်တဲ့ ਨੇ ဖြစ်တဲ့နည်းလို့မေးတယ်တဲ့အပြစ်မရှိဟန်ပြုတ်ပြီးတော့မှယေရှုကိုရှောက်ပြောတဲ့ရှောက်ပြန်တဲ့ခါမှာအဲ့ဒီမှာခုနအဖြစ်ပြက်လေးကိုယေရှုကပြောတာဖြစ်တယ်ဒီအဖြစ်ပြက်ကိုတော့ကျွန်တော်အသေးစိတ်မပြောတော့ဘူးအားလုံးလည်းသိပြီးသားဖြစ်တယ်အဲ့တော့ဒီနေရာမှာယေပရောဟိတ်ကအရင်ဆုံးတွေ့တာဖြစ်တယ်ဒါပေမဲ့ရှောင်သွားတယ်အမတ်တမဲ့သွားတယ်ဒီနေ့အစ်အမတ်တမဲ့ထားလိုက်တဲ့အရာတွေကအစ်ရဲ့ကောင်းကြီးတွေကိုလက်လွတ်သွားတယ်အစ်ရဲ့တမိုင်းကိုရေးသွားတယ်ဒါကြောင့်အမတ်တမဲ့မနေဘဲနဲ့အရာခသိန်းကိုတမာတတိရှိပါမိကြောင်းတယောက်စီတယောက်ဘုရားသခင်ကောင်းချီးပေးပါစေမတိသူကြော်သွားတိသူဖော်စားလို့စကားပုံရှိသလိုပဲဝိညာဉ်နယ်ပယ်မှာလည်းသင်ကအရေးမကြီးဘူးလို့ထင်ထားတဲ့အရာလေးတွေကကျွန်တော်တို့အရေးကြီးတဲ့ကောင်းချီးတချို့အရေးကြီးတဲ့ဘုရားရဲ့ကောင်းမြတ်ခြင်းဘုရားရဲ့မေတ္တာတွေကိုခံစားရတဲ့နေရာမှာအနောက်ရှက်ဖြစ်သွားနိုင်တယ်ဒါကြောင့်အမတ်တမဲ့ဆိုတာလေးကိုဒီနေ့ကျွန်တော်တို့နားလည်ပြီးတော့မှအမတ်တမဲ့ကြော်သွားတဲ့အရာတွေမရှိတော့ဘူးဘုရားသခင်ကောင်းချီးပေးပါစေထိုနေ့တူလေဝိလူကလာတယ်ဒီတခါတော့ तू အမတ်တမဲမဟုတ်ဘူးတိတယ် तू ဒီဟာကိုလှုပ်ဆောင်တင့်နေဆိုတာလဲ तू တိပါတယ်တွေ့လဲတွေ့ပါတယ်ဒါပေမဲ့ကြည်ပြီးတော့လွဲဆောင်သွားတယ်ဘုရားကတင်းတိပေမဲ့တိတိကြီးနဲ့တွေ့တွေ့ကြီးနဲ့ပဲမြင်မြင်ရက်နဲ့ပဲတင်ကရှောင်သွားမိရယ်ဆိုရင်ဒီနေ့နှုတ်ကပတ်တော်ကတင်းကိုစကားပြောပါစေအဲ့ဒီအချိန်မှာရှင်မာရိလူအဲ့တော့ကျွန်တော်တို့မြို့ကြီးတွေမှာကြည့်တဲ့ခါမှာလူတွေကပြားပန်းခတ်မတက်လို့ကျွန်တော်တို့စကားပုံပြောသလိုပေါ့နော်လူတွေကအာဟိုဘက်ကလူတွေပြဲသွားဒီဘက်ကလူတွေဟိုဘက်သွားအရန်ကိုနော်ယထာဘူဓာတွေကားဘူဓာတွေကားမှတ်တိုင်တွေမှာဘတ်မှတ်တိုင်တွေမှာကျွန်တော်တို့တွေ့ရတယ်သွားမေးချင်သူတို့မှာကိစ္စတစ်ခုစီတော့ရှိကြတာပဲတုတ်တီးတုတ်ပြဲတုတ်တီးတုတ်ပြဲနဲ့တချို့ကကိစ္စတစ်ခုတည်းမှာကရှိလို့ဖြစ်မှာပေါ့အရန်ပြာရခတ်ပြီးတော့မြန်မြန်သွားနေကြတဲ့ကာလမှာဒီမှာလည်းပဲဒီ project လေသူတာဝန်တစ်ခုခု तू တာဝန်ထမ်းဆောင်တာလားဒါပေမဲ့ပြန်လာတာလားသူ့မှာတစ်ခုခုတော့ destination တစ်ခုရှိတဲ့အတွက်ကျွန်တော်တို့ကခီးပြုတ်နေတာဖြစ်တယ်ကိုယ်ကိစ္စမရှိလို့မဟုတ်ဘူးအားလုံးလို့မဟုတ်ဘူးကိုယ်မှာပြဿနာမရှိလို့မဟုတ်ဘူးကိုယ်မှာရည်ရွယ်ချက်မဲ့နေလို့လည်းမဟုတ်ဘူးကိုယ်မှာလည်းပန်းတိုင်ရှိတယ်တွားနေတဲ့လမ်းကြောင်းမှာရှိတယ်ဒါပေမဲ့အဲ့ဒီလိုတွားရင်းလာရင်းနဲ့ဘုရားခင်ကိုယ်နဲ့ဆက်ဆိုင်တော်သူကိုမြင်တတ်တယ်ဆိုရင်တင့်တွေ့ဘုရားရဲ့ကောင်းခြင်းမင်္ဂလာကတူထားလည်းရှိပါတယ် hallelujah အဲ့မှာဒီ project ကလေဝိရောရှမာရိရောတို့မှာတစ်ခုစီခီးစဉ်ပြုနေတဲ့အတွက်တို့မှာရည်ရွယ်ချက်တစ်ခုစီတော့တစ်ခုအထက်မကရှိနိုင်ပါတယ်ဒါပေမဲ့ရှမာရိလူကတော့ခီးသွွားရာတွင်ထိုလူနာရှိရာတို့ရောက်ရင်ဂယုနာစိတ်ရှိတယ်နည်းနေဘုရားရဲ့မေတ္တာကိုကျွန်တော်တို့ခံစားတဲ့အခါမှာကျွန်တော်ခွတ်ဖလားတီရှန်လက်ရှိပါဤလို့ပြောတဲ့အတိုင်းပဲဘုရားရဲ့မေတ္တာဖြည့်ထားဖြည့်ထားဖြည့်ထားတဲ့အခါမှာကျွန်တော်တို့ကအနည်းနဲ့များတော့အတိုင်းတာတော့တူချင်မှတူမယ်ဒါပေမဲ့ကျွန်တော်တို့အထဲကနေစီးဆင်းလာတဲ့အရာကလူကထဲမှာဆိုရင်တင်းရဲ့ဘန္တာထဲမှာတင်းရဲ့နှလုံးသားဘန္တာမှာအပြစ်ထည့်ထားတဲ့အတိုင်းတူထားတဲ့နှုတ်ကနေမှုတ်ဆိုတယ်တဲ့။ဒါကြောင့်ကျွန်တော်တို့ထဲမှာမေတ္တာမေတ္တာမေတ္တာဘုရားရဲ့ကျေးဇူးတော်ကျေးဇူးတော်ကျေးဇူးတော်ဘုရားရဲ့ဂိယူနာဂိယူနာဂိယူနာတော့ကျွန်တော်အမြဲတမ်းနေ့စဉ်ကျွန်တော်တို့အနန္တတိုင်းဂိယူနာတော်အသိခံစားရပြီနော်။ကျွန်တော်တို့မနေ့စဉ်တိုင်းမှာကိုယ့်ရဲ့ဂိယူနာတော်ကကျွန်တော်တို့ဖြည့်ထားဖြည့်ထားတယ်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 ဆိုရင်လူအပ်တဲ့ခါမှာရှံထွက်မဲ့ရာအစင်းသင်းဖြစ်တယ်ဟာလေလုယာဒီမှာရှမာရိမျိုးသားက तू ဘလောက်ဖျားနဲ့ချိန်ယူခဲ့တယ်ဆိုတာတော့မရေးထားဘူး။ဒါပေမဲ့ဘာနဲ့တိနိုင်လဲဆိုတော့ဘာရှံထွက်လာလဲဆိုတာကိုကြည့်ချင်းအဖြစ်သူ့ထဲမှာ तू ဘာထည့်ထားလဲဆိုတာကျွန်တော်မြင်ရတယ်။ဒီနေ့ကျွန်တော်နဲ့မိတ်ဆွေကတော့ချဲ့တော့ချဲ့မယ်။ဒါပေမဲ့အဲ့ချဲ့ထားတဲ့နယ်ပယ်မှာအတ္တနဲ့မာမာနနဲ့လောဘနဲ့ပဲကျွန်တော်တို့တူထားတယ်ဆိုရင်တစ်နှစ်ထုတ်သုံးရမယ့်ချိန်မှာအတ္တတွေပဲရှံထွက်လာမယ်။သို့တော့လက်ဝဲဖက်လက်ရဖက်မှာတိုးပွားဖို့အတွက်ဘုရားခင်ကတဲရချဲ့ခိုင်းတာကသူ့ရဲ့ကောင်းမြတ်ခြင်းကိုမြင်ဖို့ရန်နဲ့ကျွန်တော်တို့အတ္တတာကနေဘုရားမြတ်တာစီစဉ်ဖို့ရန်အတွက်ဖြစ်ပါတယ်။အဲ့တော့အတူနဲ့ပြောမယ်ဆိုရင်ဒီရှမာရိမျိုးသားကလူနာကိုစီနဲ့စပီးရထည့်အဝတ်နဲ့စီးပတ်ပေးတယ်မိမိတိရစ္ဆာန်ပေါ်မှာတင်တယ်တိရစ္ဆာန်ဇရက်တစ်ခုကိုဆောင်သွားပြီးတော့ပြုစုတယ်ကုံကြားစိတ်တွေကိုလည်းထုတ်ပေးတယ်ကြီးစုပေးပါပြန်လာရင်ကုံသမျှကိုထပ်ပေးအောင်မယ်လို့လည်းပြောသေးတယ်တွေးမတော်တားမဆက်သူတို့ကတော့လူမထင်တဲ့သူဖြစ်တယ်
ဒီနေ့ကျွန်တော်နဲ့မိတ်ဆွေဘလောက်ကျွန်တော်တို့ကတဲရအောင်ချဲ့ထားတဲ့လေပုံမှာမူတည်ပြီးကျွန်တော်တို့ကဘလောက်ချစ်နိုင်တယ်လဲဆိုတာကစကားပြောတော့တာဖြစ်တယ်ဥမာနိုင်ငံတော်တစ်ခုကိုဥဆောင်နေတဲ့သူကမြန်မာပြည်ပဲဆိုကြပါစို့တိုင်းနယ်ပြည်နယ်ပဲနှစ်ခုရှိလဲဆိုတာတော့မသိဘူးဆိုရင်အဆင်ပြေမလားလူမျိုးနယ်စုဘလောက်ရှိတယ်လဲဆိုတာကိုကျွန်တော်တို့သိထားမယ်သိထားမှကြောင့်မကတတ်နိုင်တဲ့လောက်အဲ့ဒီမျိုးနယ်တွေအားလုံးအဲ့ဒီတိုင်းရင်းသားတွေအားလုံးကိုတစုတစည်းတည်းဒီထဲမှာထည့်ထားနိုင်ရတယ်အဲ့ဒါကစစ်မှန်တဲ့နိုင်ငံကောင်းဆောင်ဖြစ်လာဖို့အတွက်လိုအပ်တဲ့ရည်ချင်းတစ်ခုဖြစ်မယ်ကြံတဲ့နော်ဘာဘွဲ့ညာဘွဲ့ညာအဲ့ဒါတွေခဏထားလိုက်အောင်အရင်ဆုံးရေပါထဲမှာစမ်းဖို့တော့ရေးချည်ရယ်အိမ်ထောင်ဦးစီးများဖခင်ကြီးများမိခင်ကြီးများတင်းရဲ့မိသားစုကိုဒီထဲမှာအရင်ဆုံးကျွန်တော်တို့နေရာပေးပါတောင်ချီမြောက်ချီလုံးမနေနဲ့ကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့အရေးကျွန်တော်တို့ရဲ့เนาะကျွန်တော်တို့ရဲ့အတိုင်းဝိုင်းကျွန်တော်တို့ရဲ့ဆွေမျိုးပြီးတဲ့ခါမှာကျွန်တော်တို့နောက်တစ်ဆင့်ကျွန်တော်တို့အတင်းသားတွေနောက်ကျွန်တော်တို့ရဲ့သာသနာမှာကျွန်တော်တို့ရဲ့ထိဆက်တော့နောက်ဆုံးလမ်းပေါ်မှာတွေ့တဲ့အငယ်ဆုံးသောသူတယောက်ပင်လင်ကျွန်တော်တို့ကဖခင်ရဲ့မေတ္တာနဲ့ဖခင်ဖန်ဆင်းသားတော်သူဖြစ်တယ်ဆိုတော့အမြင်နဲ့ကျွန်တော်မြင်နိုင်ပြီဆိုရင်တော့အဲ့ဒါသင်ဟာဖခင်ချီးမြောက်နိုင်တော်သူဖြစ်လာတယ်ဟာလေလုယာဒါကြောင့်အဲ့ဒါကြောင့်လေကျွန်တော်တို့မာသာထရီဇာတို့လို့เนาะဒါမှမဟုတ်ရှင်တကယ်ကိုလောကလူမှုရေးပိုင်းမှာလှုပ်ဆောင်ခဲ့တဲ့ခေါင်းဆောင်ကြီးတွေကိုကြည့်ပါလူမျိုးမရွေးတော့ဘူးအတန်းစားမရွေးတော့ဘူးအဖြူမဲမရွေးတော့ဘူးเนาะလူသားတိုင်းရဲ့လူကားခွင့်ရေးဆိုတာတွေအားလုံးကဘယ်ကနေဖြစ်လာလဲဆိုတော့ရင်ဘတ်ကြဲကြဲရှိတဲ့သူတွေကနေစပြီးတော့မြင်တွေ့လာတာဖြစ်တယ်ဒီနေ့ကျွန်တော်တို့ကငါအမျိုးငါမိသားစုခေါင်းစားဖို့ဒါမှမဟုတ်ရှင်ငါနဲ့ကျွန်တော်တို့သွားနေတယ်ဆိုရင်ကောင်းပါတယ်ကျွန်တော်တို့ဘာဖြစ်ဖြစ်ကိုယ့်ရဲ့မိသားစုကိုယ့်ရဲ့เนาะမျိုးနယ်စုကိုယ့်ရဲ့မျိုးရွာတဲ့ကောင်းကြီးဖြစ်တာကောင်းပါဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်ရောက်လာပြီငါသားငါသမီးဒီနေ့တင့်ရဲ့တဲရအောင်ချက်ပါ hallelujah ကျွန်တော်တို့တနေရာထဲမှာစုစည်းပြီးတော့90လား250လားကျွန်တော်တို့စီးဝေးဖို့အတွက်ညှော်လင့်ပဲညှော်လင့်ပါတယ်သို့တော်လည်းအခုလို Zoom နဲ့နိုင်ငံတကာကလာပြီးတော့ပါဝင်နိုင်ပြီတကမ္ဘာလုံးကိုကျွန်တော်ပြန့်နှံ့နိုင်တယ်ဒါလည်းအခွင့်အရေးတစ်ခုဖြစ်ပါတယ်ဒါလည်းခွင့်လန်းတစ်ခုဖြစ်ပါတယ် hallelujah ဒါကြောင့်ကျွန်တော်တို့အခုချိန်မှာကျွန်တော်တို့ရဲ့တဲရအောင်ချက်ဖို့အကောင်းဆုံးချိန်ကဒီချိန်ကာလဖြစ်ပါတယ်အဲ့တော့မစီမဆိုင်လို့ပြောလို့ရတဲ့လူတချို့ကိုဒီနေ့ကျွန်တော်တို့ချစ်လိုက်တဲ့ခါမှာအဲ့ဒီထဲကနေဘုရားရဲ့ကောင်းကြီးမင်္ဂလာတချို့ကိုတွေ့ရတာဖြစ်တယ်။ဇခဲကြောင့်လေးကိုကျွန်တော်တို့ဆက်ကြည့်မယ်ဆိုရင်ဇခဲကတဲ့လူကာခန်းကြီး19ငယ်8နဲ့30မှာဇခဲကယေရှုကိုအိမ်ကိုဖိတ်ခေါ်ပြီးတော့မှသူယေရှုကိုမမြင်နိုင်တဲ့အတွက်အရက်ပူတဲ့အတွက်ဟိုအတင်းမောတဖန်းပင်ပေါ်တဖန်းပင်ပေါ်တက်ပြီးတော့စောင့်မျှော်နေတဲ့ခါမှာယေရှုကဖိတ်ခေါ်တယ်ဇခဲစင်းခဲ့ယနေ့တင်တဲ့သူငါစားတော့မယ်တင့်အိမ်မှာငါတဲမယ်လို့ပြောတယ်။သူ့ရင်ရောက်သွားတဲ့ခါမှာဇခဲကသခင်ယေရှုကိုအိမ်မှာဖိတ်ခေါ်ပြီးတဲ့အချိန်မှာသူတက်တာပြောင်းလဲသွားတယ်ဇခဲကရက်ပြီးတော့မှသခင်ကျွန်ုပ်၏ဥစ္စာအတွက်ကိုစင်းရဲသောသူတို့အားပေးပါ၏။တစုံတယောက်သောသူ၏ဥစ္စာအနည်းကိုကျွန်ုပ်ယူမိလျှင်လေးစားပြန်၍ပေးပါ၏ဟုသခင်ဘုရားကိုလျှောက်ဆို၏။ဟာလေလုယာ။ဒီမှာပဲခဏရထားအောင်ဇခဲကြောင့်အဲ့တော့ဘာကိုပြောချင်လဲဆိုတော့ဇခဲကအရင်တုန်းကသူနဲ့မဆိုင်ဘူးလို့ထင်ထားတဲ့အတွက်သူကစင်းရဲသောသူတွေကိုလည်းဖျက်ကုတ်တယ်၊လူတွေကိုလည်းအမတရားယူတယ်။ဒါပေမဲ့ယေရှုနဲ့တွေ့လိုက်တဲ့အချိန်မှာသူကသူ့ရဲ့နှလုံးသားကကျေပြန့်သွားပြီ။သူကစင်းရဲသားတွေကိုပြုစုခြင်းကဘုရားခင်ကိုချီးမွမ်းခြင်းဖြစ်တယ်ဆိုတော့တုတ်တန်ချန်ခန်းကြီးဆက်ကိုအငယ်ဆက်ခွန်ကိုသူကသတိရသွားပြီ။နောက်ပြီးတဲ့ခါမှာဖခင်ရဲ့လူတွေကိုဖခင်ကိုဒီဖခင်ကိုချစ်တော်အဖြစ်သူကဒီလူသားတိုင်းသူဥစ္စာသူအမတရားလုပ်ခဲ့တဲ့သူတွေကိုပြန်ဆက်ပေးဖို့သူကဆုံးဖြတ်လာပြီ။ဒီနေ့တင်ဘသူလဲဆိုတာထက်နော်တင်ကဘယ်ဘဝနေလာလဲဆိုတာထက်နော်တင်ရဲ့အနာဂတ်ကိုပြောင်းလဲစေနိုင်တာကတော့တင်ဘသူတွေဟာတင်နဲ့ဆက်ဆိုင်တယ်လို့ဆိုတော့မြင်လာတဲ့တနေ့မှာတော့အသက်တာလုံးဝပြောင်းလဲသွားတာဖြစ်တယ်။ဟာလေလုယာ။အဲ့တော့တင်ကဘယ်မျိုးနယ်ကပဲလူဖြစ်လာပါစေဘယ်မျိုးနယ်ကပဲကြီးပြင်းလာပါစေဘယ်ကြီးဝါကနေပဲကြီးပြင်းလာပါစေကျွန်တော်တို့ဖခင်ခင်ကတင်နဲ့ဆက်ဆိုင်တော်သူကိုတင်နဲ့တင်ကိုချစ်ကိုကိုချစ်တလောက်ချစ်ဖို့ကိုကိုလည်းချစ်တတ်ဖို့အရေးကြီးပါတယ်ကိုယ့်ရဲ့ခန္ဓာကိုချစ်ပါကိုယ့်ရဲ့ဝိညာဉ်ကိုချစ်ပါကိုယ့်ရဲ့အနာဂတ်ကိုဖခင်ထဲမှာတည်ဆောက်ပြီးတော့မှကြီးပွားဖို့ဖခင်ထဲမှာတိုးတက်ဖို့ရန်အတွက်ချစ်တတ်ဖို့တယောက်စီစံဖခင်ရှင်ကောင်းကြီးပေးပါစေဇခဲကသူ့ရဲ့နယ်ပယ်ဘလောက်ကျေပြန့်သွားလဲဆိုတော့သူနှိပ်စက်ခဲ့တဲ့ဆင်းရဲသားတွေကိုသူကပြန်ပြီးတော့သူ့ရဲ့ဥစ္စာတော်ကိုပြန်ဝေပေးဖို့ဆုံးဖြတ်လာတယ်အဲ့ဒါကသူ့ရဲ့တဲရအောင်ချက်ချင်းဖြစ်ပါတယ်ဒီနေ့သင်နေသားကြနေတဲ့နေရာကနေတဲရအောင်ချက်ဖို့ယေရှုနာမ၌ဖိတ်ခေါ်တယ်ဘာလို့လဲဘုရားခင်ကကျွန်တော်တို့ကိုအမွေစားအမွေခံခွင့်ပေးထားတာဖြစ်တယ်ဖိလိပ္ပိခါကြီးနဲ့အငယ်နှစ်ကနေ၅မှာသင်တို့ဒီအချင်းချင်းချစ်ကြ၍စိတ်မကွဲပြားဘဲတလုံးတဝတဲ့ကြံစီခြင်းနဲ့တကွသဘောတညီတကျွတဲ့ရှိတော်အဖြစ်ငါဝမ်းမြောက်စရာအကြောင်းကိုစုံလင်စေကြလောယံတွေ့လိုသောစိတ်အချင်းနီးကြော်သောကိတ္တိကိုတတ်မဲ့သောစိတ်ရှိ၍အဘယ်အမှုကိုများမပြူကြနဲ့သူတစ်ပါးဒီကိုထက်တာ၍ကောင်းမြတ်သည်ဟုနှိမ့်ချသောစိတ်ရှိ၍တယောက်ကိုတယောက်ထင်မှတ်ကြလော့။လာပြီကျွန်တော်အလုံးအိမ်ပြန်တည်သွားမယ်ရာတခုကကိုအမှုရာကိုတာမရှုမှတ်ပဲသူ့အမှုရာကိုအချင်းချင်းရှုမှတ်ကြလော့။ယေရှုခရစ်၌ရှိသောထိုစိတ်တဘောကိုသင်တို့၌လည်းရှိစေကြလော့။ရှမာရိအမျိုးသားရောယိပရောဟိတ်ရောလေဝိလူရောသူတို့မှာသူတို့ရဲ့အကြံစီသူတို့ရဲ့ plan သူတို့ရဲ့စီမံကိန်းသူတို့ရဲ့လမ်းခီရှိပြီးသားပါ။သူတို့လမ်းကြောင်းမှာသူတို့တွားနေတာပါ။သို့တော်လည်းပဲအရှိအနှစ်ယောက်ကတော့
သူတို့အမှုရာပဲသူတို့မှတ်ပြီးသူတို့ရှေးရှုနေတဲ့အရာကိုပဲသူတို့တွားနေတဲ့အချိန်မှာခဏနောက်ကျသွားပေမဲ့ငွေကြေးကုန်ခန်းသွားပေမဲ့အင်အားတွေတုံးလိုက်ရမှာဖြစ်ပေမဲ့ရှမာရိလူကတော့သူ့ရဲ့ခရီးစဉ်ကိုတော့မှခဏရက်တန့်လိုက်ပြီးတော့မှသူနဲ့ဆက်ဆိုင်သောဒီဓမြတွေရိုက်နှက်ထားတဲ့သူကိုပြုစုလိုက်တဲ့တခဏချင်းမှာသူ့ရဲ့တမိုင်းကနှုတ်ကပတ်တော်ထဲမှာအခုချိန်ထိကျွန်တော်တို့ပြောဆိုနေရတာဖြစ်ပါတယ်မိတ်ဆွေတင်းရောက်ချင်သောတင်းရဲ့ပန်းနိုင်ကိုရောက်ချင်သောနဲ့ကျွန်တော်တို့တွားကြတာမှန်ပါတယ်ဒါပေမဲ့တစ်ချက်လောက်တော့ငှဲ့ဆောင်ပြီးတော့မှဘုရားခင်ပြောတဲ့တင်းနဲ့ဆက်ဆိုင်သောသူကိုချစ်ဖို့ခဏလောက်အချိန်ယူပါဦးခုနကလည်းတက်တေခံပြီးသွားပြီတမင်းငယ်ကသူ့ရဲ့ဖခင်အရင်ကိုပဲလင်းသူကချီနောင်ပြီးတော့မှမလွတ်မြောက်နိုင်ခဲ့ဘူးဒီနေ့ကျွန်တော်တို့ကိုဖခင်စာတန်ကကျွန်တော်တို့ကိုတခါလာလိန်လိုက်ပြီးတော့ချစ်ရမယ့်သူတွေကိုမချစ်ဖို့နော်မတွဲရမယ့်သူတွေနဲ့တွဲဖို့မတရားသောသူတွေနဲ့အယံကိုတင့်မြတ်ဖို့ဖခင်ကိုပုံကန်တဲ့သူတွေနဲ့အတင်းပြောတဲ့သူတွေနဲ့နော်ဖခင်ကိုစန့်ကျင်တဲ့သူတွေနဲ့တင့်မြတ်ဖို့စာတန်ကအမြဲတမ်းကျွန်တော်တို့ကိုလိန်တယ်သူလှုပ်တတ်တာကလိန်လေခြင်းပဲဖြစ်တယ်ဒါပေမဲ့ဒီနေ့ကိုချစ်ရမယ့်သူကိုချစ်တတ်ဖို့ကိုပေါင်းသိမ်းရမယ့်သူတွေနဲ့ပေါင်းသိမ်းဖို့ကိုတွားလာရမယ့်နေရာကိုတွားတတ်ဖို့ကိုနဲ့ဆက်ဆိုင်သောသူကိုဘယ်သူလဲဆိုတော့နားလည်ဖို့တယောက်စီတန်ဖျားသခင်ကောင်းကြီးပေးပါစေဆက်ဆိုင်သောသူကိုနားလည်တာကကျမ်းစာတက်လို့လည်းမဟုတ်သေးဘူးကျွန်တော်တို့ဖျားကကျွန်တော်တို့ကိုအဲ့ဒီမြစ်တာဖျားရဲ့မြစ်တာကိုကျွန်တော်တို့အထဲမှာခံစားတဲ့အခါမှာနောက်ဆုံးဒီမှာယာဖက်ဒီတဲ့ထူဆန်းသောသူဖြစ်တယ်တဲ့အင်္ဂလိပ်လိုထဲမှာ Yabes was more honorable than his brothers အဲ့ဒီရာလေးကိုခဏခဏကျွန်တော်ဖတ်တယ်ခဏခဏဒီညာလေးကိုစဉ်းစားတဲ့အခါမှာဘယ်လိုခံစားရလဲဆိုတော့အော်သူ့မွေးဖွားတဲ့အချိန်မှာမွေးရခက်လွန်းလို့သူ့မိကတော်မှနာကျင်ချင်းခါသိချင်းလို့အမိရတဲ့ယာဘက်လို့မဲ့လိုက်ရတာဖြစ်တယ်နော်ယောသက်လည်းပဲသူ့အကို17ယောက်နဲ့သူ့ညီဗန်ဂျမင်17ယောက်သူ့ကိုတွေနဲ့သူ့ကို10ယောက်နဲ့သူ့ညီ1ယောက်နဲ့ပေါ့နော်စုစုပေါင်းသူတို့17ယောက်ထဲမှာသူ့ဘဝအခါဒီဆုံးပါဒါပေမဲ့ဖျားနဲ့တွာလာတဲ့အခါမှာအဆုံးမှာအောင်မြင်ဆုံးအဆုံးမှာအကျွယ်ဝဆုံးအဆုံးမှာမိသားစုကိုကြည်ရှုနိုင်ဆုံးအဆုံးမှာလူတစ်ပါးအတွက်ကောင်းကြီးမင်္ဂလာဖြစ်တကဘာလုံးကိုတော့မှစပားတွေဖြန့်ဝေနိုင်ခဲ့တော့သူဖြစ်လာခဲ့တာကသူ့ဘဝတော့ပန်းခင်းတဲ့လမ်းမှာရှောက်ခဲ့ရတာမဟုတ်ဘူး။ဒါကြောင့်တကူးတကားတော့ကျွန်တော်တို့ဒုက္ခကိုရှာဖို့တော့မဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ကြုံတွေ့ရတဲ့ဒုက္ခထဲမှာဖခင်ကိုရှာပြီးကျွန်တော်ရဲ့နယ်ပယ်ကိုကျယ်စေပါလို့ယာဘက်လိုဆုတောင်းတတ်တဲ့အခါမှာသူဟာမောင်နှမညီကိုတွေထဲမှာထူးဆန်းတော့သူဖြစ်လာတယ်ဒီနေ့တင်ကညီကောင်မောင်တို့မှာလည်းအငယ်ဆုံးတော့သူအသက်ရွယ်ရဖြစ်ရင်ဖြစ်မယ်ငွေကြေးရဖြစ်ဖြစ်မယ်အရေးချင်းရဖြစ်မယ်ပညာရေးချင်းရဖြစ်မယ်တင်ရဲ့ငွေကြေးတင်ရဲ့မျိုးနွယ်ဥပမာကျန်းစာတွေကကြီးအောင်ဆိုလို့ရှိရင်သူကဘန်ဂျမင်မျိုးနွယ်ထဲမှာမှအရင်ကိုနှုံချဆုံးမိသားစုတွေကမွေးဖွားလာလို့ဖြစ်တယ်လို့သူ့ကိုသူဝန်ခံခဲ့တယ်ဒီနေ့တင်ကတင်လည်းပဲထိုကဲ့သို့ကျွန်တော်လည်းပဲထိုကဲ့သို့ကိုယ့်ကိုအားမရတဲ့နေရာရှိသလားဒါပေမဲ့အဲ့ဒီထဲကနေယာဘက်လို့ကျွန်တော်အနေမေကိုချဲ့ပေးပါလို့ဆူတောင်းတက်တဲ့သူကအဲ့ဒါကထူဆန်းတော့သူဖြစ်တယ်ဟာလေလုယာပြဿနာရှိတာမထူဆန်းသေးဘူးအဲ့ဒီပြဿနာထဲမှာကိုရောကျွန်တော်ကိုကျေပြန့်တော့နှလုံးသားပေးပါကျွန်တော်နယ်ပယ်ကိုချဲ့ပေးပါလို့ဆူတောင်းတက်တာကအဲ့ဒါကထူဆန်းတော့သူဖြစ်တယ်ဟာလေလုယာဒါကြောင့်မထူဆန်းတဲ့ပြဿနာပြည့်တဲ့လောကမှာထူဆန်းတော့သူဖြစ်တဲ့တက်ရှင်ခြင်းနဲ့ဆိုတော့ယာဘက်လို့မိမိရဲ့အနေမေကိုချဲ့ဖို့ဆူတောင်းရအောင်ယာဘက်ကဘယ်လိုပြောလဲကိုရောဒီကျွန်တော်ကိုအစဉ်ကောင်းကြီးပေး၍ကျွန်ုပ်၏နေရာကိုကျဲဝန်းစေတော်မူပါအကျွန်ုပ်ဒီဘေးဥပ္ပနောက်ဆက်နဲ့ကင်းလို့ပါမိကြောင်းလက်တော်ဒီအကျွန်ုပ်ဖက်မှနေ၍ကွဲကားဆောင်မတော်မူပါဤသူတော်မျိုး၏ဘုရားခင်ကဆုတောင်းတက်၍တောင်းတော်စုကိုဘုရားခင်ပေးသနာတော်မူ၏ဒါကြောင့်နောက်ဆုံးဒီကုန်းချုပ်နေနဲ့ကျန်တဲ့ပုဂ္ဂိုလ်ယေရှုမေးခဲ့တဲ့စကားလေးကျွန်တော်မေးချင်ပါတယ်ယေပရောဟိတ်လေဝိလူရှမာရိလူဒီ၃ယောက်ထဲမှာဘယ်သူကဓမြလက်ကိုရောက်နေတဲ့သူနဲ့ဆက်ဆိုင်တော်သူဖြစ်တယ်လို့မေးတဲ့အခါမှာကျန်တဲ့ပုဂ္ဂိုလ်ကသိတယ်လူနာကိုတနာတော်သူကဆက်ဆိုင်တော်သူဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်ရဲ့တနာချင်းကျွန်တော်တို့မှာရှိသောဂယုနာတက်ချင်းကျွန်တော်မှာရှိသောဂျင်နာတက်ချင်းတွေကိုကျွန်တော်တို့ဘသူတွေကိုတုံးလဲကိုနဲ့ဆက်ဆိုင်တယ်လို့ထင်တဲ့သူတွေကိုတုံးပါတယ်ဒါကြောင့်ဒီနေ့တင်းရဲ့နှလုံးသားထဲမှာရှိတဲ့ဖခင်ရဲ့မေတ္တာကိုကိုနဲ့ဆက်ဆိုင်တော်သူကိုရှံထွက်ဖို့စီစဉ်ဖို့ကြဲပြန့်ဖို့ဘာလို့လဲကျွန်တော်တို့ရဲ့တဲရောက်ချက်ဖို့လိုအပ်ပါတယ်ပြဿနာထဲမှာရှိတဲ့လူအချင်းချင်းပဲယာဘက်ကသူ့ရဲ့အနေမျိုးကိုကျေဖို့ဆုတောင်းလာတဲ့ခါမှာညီကိုတွေထဲမှာသူဟာ honorable more honorable ပို၍ကောင်းကြီးရထိုက်တော်သူပို၍ဂုဏ်ပြုထိုက်တော်သူပို၍ထူးဆန်းတော်သူဖြစ်လာတယ်ဒါကြောင့်မထူးဆန်းသောပြဿနာနဲ့ပြည့်နေတဲ့လောကထဲမှာထူးဆန်းသောယာဘက်လိုအသက်ရှင်နိုင်ပါမိကြောင်းကျွန်တော်ရဲ့အနေမျိုးကိုချေဖို့ဒီနေ့ဆက်ပြီးအမြင်တွေကိုချေရအောင်တင်ခုချီနောင်နေတဲ့သူကတင်းရဲ့ဖခင်စစ်စစ်ဖြစ်နိုင်တယ်တင်းရဲ့ညီကောင်မောင်မဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်ရဲ့အမြင်ကိုပြန်ပြီးတော့ချဲ့ရအောင်ကျွန်တော်ရဲ့နယ်ပယ်ကိုပြန်ပြီးတော့ချဲ့ရအောင်ကျွန်တော်ရဲ့တဲရကိုချဲ့ရအောင်ဘာလို့လဲဘုရားခင်ကလက်ရဘက်လက်ဝဲဘက်မှာကျွန်တော်ကိုချဲ့မှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကဘုရားရဲ့သားဘုရားကိုစားဒီလောကမှာတက်ရှင်နေတော်သူဖြစ်တယ်ဘုရားရဲ့တက်တည်များဖြစ်တယ်ဆိုတာကိုယုံကြည်တယ်ဆိုရင်ကျွန်တော်တို့လူတိုင်းပေါ်မှာကိုယ်နဲ့ဆက်ဆိုင်တော်သူ
ဒီနေ့တင်းနဲ့ဆက်ဆံရသူက3ယောက်ဖြစ်နေတယ်ဆိုရင်မနေ့ဖြန်မှာ5ယောက်ဖြစ်အောင်ကျွန်တော်တို့ချဲ့မယ်10ယောက်ဖြစ်အောင်ချဲ့မယ်ကြဲကြဲပြန့်ပြန့်ချစ်နိုင်လေလေဘုရားကတင်းကိုချီးမြှောက်လေလေဖြစ်တယ်တင်းအခုဒီမြို့နယ်လေးကိုတင်းကချစ်နိုင်ဆိုရင်အဲ့ဒီမြို့နယ်အတွက်လူတွေကတင်းကိုခေါင်းဆောင်ပြီးတတ်မှတ်တာမတတ်မှတ်ခဏထားလိုက်အောင်အ ਨੇ ဆုံးတော့တင်းဟာတင်းရဲ့ရင်မတ်ထဲမှာတင်းစန့်တလောက်တင်းကဆက်ဆံတော်သူလို့တတ်မှတ်တလောက်တင်းရဲ့နယ်ဘဲကကြဲတာဖြစ်တယ်ဟာလေလုယာဒါကြောင့်ဘုရားရဲ့အမွေစားမွေကဖြစ်ကြောင်းအတိတ်ဘဝဝင်ခံလေးရဲ့အတ္တချိန်တိုင်းလုံးစုံကိုဆက်ကပ်ကြပါစို့နကူတော့အဖြစ်မိတ်ဆွေရဲ့တက်တာမှာတခခုအဆုံးဖြတ်ချက်ချရတဲ့ဆိုဒီချိန်ကဆူတောင်းဖို့ကောင်းဆုံးချိန်ဖြစ်ပါတယ်ကျွန်တော်တို့ကိုဖခင်ကအမွေစားမွေခံပေးပြီးကျွန်တော်တို့ကိုအဖြစ်ကိုလွတ်ပေးပြီးအကျွေးတသိန်းကိုကြည်စေတယ်ဒါမဲ့တရားကြည်တရားရှိတော်သူကိုကျွန်တော်တို့မလွတ်နိုင်ဘူးသူတစ်ပါးရဲ့အဖြစ်ကိုကျွန်တော်တို့မခွင့်လွတ်ဘူးဖခင်ရဲ့အဖြစ်ခွင့်လွတ်ခြင်းတော်ကြည်ကြည်နဲ့နဲ့ကြည်ယူနေတယ်ကျွန်တော်တို့ကိုဖခင်ကကြင်းမြောင်းရာထက်ကနေလွတ်မြောက်စေခြင်းနဲ့မွေးဖွားကလေးကအခုချိန်ထိခါးသီးချင်းကြုံခဲ့တာဖြစ်နိုင်တယ်ရာဘက်လိုဒါပေမဲ့ထူးဆန်းတော်သူဖြစ်ဖို့အစ်မခွင့်ရရှိရဲအဲ့ဒါကတော့ဗာလဲတင်ရဲ့တဲရကိုချဲ့နိုင်တယ်လို့ချဲ့ပါ။အဲဗရာဟမ်လင်ကွန်တို့လိုเนาะပြီးလို့ရှင်ကျွန်တော်တို့လောကမှာအရင်အောင်မြင်ခဲ့ကြတဲ့လောကခေါင်းဆောင်တွေနိုင်ငံခေါင်းဆောင်တွေကိုကြည့်မယ်ဆိုရင်လည်းအဲဗရာဟမ်လင်ကွန်ဆိုလို့ရှင်လည်းသူစာကြည့်တဲ့အခါမှာမိတိုင်နဲ့အောက်မှာစာကြည့်ခဲ့ရလို့ကျွန်တော်တို့စာထဲမှာဖတ်ခဲ့ရတယ်။ဒါကြောင့်ခါသည်ချင်းဆင်းရဲချင်းဒုက္ခတွေကကျွန်တော်ရဲ့အနာဂတ်ကိုပြောင်းလဲပေးမှာမဟုတ်ဘူး။ကျွန်တော်တို့ထူဆန်းတော်သူဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့တဲရကိုကျွန်တော်တို့ရဲ့အချဲ့ရမှာဖြစ်တယ်။ဒီနေ့အကန့်တတ်တခုထဲမှာရောက်နေရဆိုရင်ယုံကြည်ခြင်းနဲ့ယာဖက်လို့ဆူတောင်းမှာကိုရောမဆပါကျွန်တော်တို့ကိုကူညီမဲ့ဝိညာဉ်တော်အစင်သိရှိရဒါကြောင့်အတန်လွင့်လေးရဲ့မိမိခွန်အားရတဲ့အချက်ကိုတစ်ချက်ဆုတ်ကန်ရဲ့ဆူတောင်းပြီးတော့အဆုံးသတ်ကြရအောင်ဖာပြခင်ဒါတော့မနေ့ခင်ကျေးဇူးတော်ချီးမွမ်းပါတယ်နှုတ်ကိုရောမြတ်ကိုယေရှုနာမနဲ့ဈေးခတ်ပိုင်သိမ့်ပါတယ်ကျွန်တော်ရဲ့တဲရကိုကိုရောချဲ့ပေးပါကျွန်တော်ရဲ့နည်းမျိုးကိုကျဲစီပါကျွန်တော်ရဲ့နှလုံးသားကိုကျဲပြန့်စီပါယေဘုရောဟိတ်လိုလေဝိလိုကျွန်တော်တို့အမတ်တမဲ့သို့မဟုတ်ရင်တွေ့တော်ညာလဲရှောင်သွားတော်သူမဟုတ်ပဲရှမာရိလူကဲ့သို့မိမိမှာအချိန်တိုင်းငွေကြေးအစွမ်းတက်တီတွေနဲ့ဖရားကိုချစ်တော်အဖြစ်လူတွေကိုချစ်နိုင်ဖို့ကိုရော့ထဲမှာအတိတ်ဖန်ပြလဲဆက်ကပ်ပါတယ်ကျွန်တော်ကောင်းကြီးတွေကိုကိုရော့ကအမတ်တမဲ့အရာထဲမှာတူထားလေးရှိတယ်ဒါကြောင့်ထူရတဲ့အားလုံးယေရှုနာမနဲ့တူဖော်ပါတယ်ဒီနေ့မနေ့မှာကျွန်တော်နှုတ်ခွတ်တော်ခံယူကြတဲ့လူတယောက်စီတိုင်းတက်တာမှာအကန့်တတိတိရှိပါတယ်ကျွန်တော်မဆိုင်ကျွန်တော်မိသားစုကျွန်တော်ရဲ့အတင်းတော်ကျွန်တော်တိုင်းဝမ်ကျွန်တော်ပတ်ဝန်းကျင်မှာအကန့်တတွေအများအားရှိပါတယ် language barrier တွေရှိပါတယ် cultural difference တွေရှိနိုင်ပါတယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ currency rate တွေ different တွေရှိနေပါတယ်တိုးတော်လည်းပဲကိုရောကျွန်တော်ရဲ့နယ်မြေဝင်းညင်းနယ်ပယ်မှာကျွန်တော်ရဲ့နယ်မြေကိုချဲ့ပေးပါကျွန်တော်တို့ကမြေကြီးဆွန်းတိကိုရောတသက်သေများဖြစ်မဲ့သူများဖြစ်ပါတယ်ဒါကြောင့်ဒီနေ့နှုတ်ကွက်တော်ခိုင်းကြတဲ့သူတယောက်စီတိုင်းနဲ့အတင်းတော်ပေါ်မှာဆုံးစားမဲ့တော့ဖာခမီတော်ဖယ်မေတ္တာတည်းလကောင်းအသက်ကိုပင်စတဲ့အကယ်တင်တော်မူသောသားတော်ဖခင်ယေရှုခရစ်တော်နဲ့တန်ရှင်းတော်ညင်တော်ဖယ်မေတ္တာဖွဲ့လမ်းပြဖို့ဆောင်ခြင်းဒီခုမှဆိုင်ကာလဆင်မြဲတက်ရောက်တည်ရှိတည်နေပါစေတော့အာမင်အားလုံးကိုဖခင်ကောင်းချီးပေးပါစေ